ယရဏတရားယရဏသံဃာယရဏတိဟူသောယရဏတော်မြတ်သုံးပါးတို့နှင့်ဆရာသခင်ဂျေစုရှင်မောကုတ်ဆရာတော်ဘုရားကြီးဤညံတော်အာယီမှန်း၍ရှခိုးပူဇော်ဖူးမြော်မှန်းလျော့ကြော့ကြရသောယရဏတရားပူဇဝင်တကာမဝဆရာကုတုကံစေတနာတရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတအပ်ပန်းစင်အပ်သောမအိုမသေးအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်းကင်းပြတ်ငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာဗုဒ္ဓအလောင်းဓာတုဤချုပ်ရငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ nettade iriya bauk tatang tatta shi de ko ni han tha ne naga daya na ja nyan ga khanda hle ja ho lai de daya man thi ma man thi khanda ne dai san sit se ho byan man byan do le ba ju shi de ma shi de we phan thong da အကျိုးရှိသည်သောမှလည်းပဲပစ္စုပန်တန်တရားလောကီလောကုံမိမိသူတပါနှစ်ဖြာသောကျိုးစီးပွားနှင့်ပြည့်စုံရလားလို့စီစစ်အေဟုတ်လည်းဟုတ်တယ်မှန်လည်းမှန်တယ်ကျိုးလည်းရှိတယ်အကျိုးအပြင်လည်းပြည့်စုံတယ်ဆိုရင်ဒီအကျင့်ဒီဓမ္မကိုယ်တန်တန်ကိန်းဝတ်အောင်ကျင့်ကြံကြိုးကုပ်အားထုတ်ယူမယ်ဆိုတဲ့စိတ်ဆန္ဒအာတိတာပြင်းပြင်းပြပြနဲ့တရားနာကြသာသနာတော်နှစ်1562ခုနှစ်ကောဇာတကရ1389ခုဝါဆိုလာဇန်9ရက်နေ့စင်ကာပူနိုင်ငံမောကဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြန်ပွားရေးပြပအဖွဲ့ခွဲတိသစ္စာပါရမီဓမ္မရိတ်တာကြီးမှကြီးမှုလျက်အကြိမ်အဖြစ်350ကြိမ်မြောက်နေ့ဝိပဿနာလုပ်ပေးစခန်းပွဲညာပိုင်းတရားပွဲများဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာမြာဆရာထားပြီးတော့ဥစဉ်တို့နဲ့တကွာအခုတရားနာလာကြအကုန်သောဓမ္မမိတ်ဆွေသတော်စင်ပေါင်းတို့အတွက်ကောင်းမြတ်သည့်မနတိကာရဖြင့်ကျင့်ပပြုလို့အပ်သောအမတဒါနဓမ္မဒါနတရားလှူပေးပွဲကြီးဖြစ်လေသောကြောင့်
ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးရဲ့ဥပ္ပန္နိတယတိုင်းပဲတရားနယ်ပဲကျေးဇူးစัจ္ကြပါစို့ဆိုတော့ကိုယ်တန်တန်ထူးမြတ်တဲ့အရေးချင်းတွေနဲ့ပြည့်စုံရင်တိုင်းပြည့်ရဲ့စီးပွားရေးဘယ်လိုပဲဖြစ်နေဖြစ်နေအလောက်ဂိုင်းတွေ ဘလိုပဲရှားပါနေသည်ဖြစ်စေအောင်တော့ဘူပန်စရာမရှိဘူးဆိုတာလေတရားပွဲတစ်ပွဲလုံးသိစေချင်တယ်ကိုယ်တန်တန်ထူးမြတ်တဲ့အရေးချင်းတွေရှိရင်ပေါ့ကိုယ်တန်တန်ပါတဲ့တော့ဘလိုပဲလောက်ကိုင်းနေရှားတယ်ပဲပြောပြောကိုယ့်အတွက်တော့အစဉ်ပြေးနိုင်တာပဲတိုင်းပြည်ရဲ့ အသရင်ထွက်ကုန်တံပိုးတွေယော်ပါလို့ဘယ်လိုပဲကုမ္ပဏီတွေကိုကြုတ်နေဆိုစေအောင်တော့လုပ်ငန်းကိုင်ငန်းတွေကိုချုပ်နေဆိုစေအောင်တော့ကိုယ်တန်တန်ထူးမြတ်တဲ့ရည်ချင်းတွေရှိနေရင်အလောက်ကိုင်းအတွက်ပူပန်စရာမလိုဘူးဆိုတာလည်းသိစေခြင်းပဲဘုရားရှင်ကိုရောမြတ်ဓမ္မပရပါဠိတော်ကြီးများမှာဟောထားတာရှိတယ် ဩဌာနဝတ္တောတတိမတ္တောသုစီကမ္မတနိသမ္မကာရိနောတင်ညာတတ္တဓမ္မဇီဝိနောအပမတ္တတယာသောဘိဟုတတိမင်းဘယ်နေရာမှာပဲနေနေဘယ်လူမျိုးကြားတယ်မှာပဲအလုတ်လုတ်ဘယ်လုတ်ကိုမဆိုးလုတ်တဲ့ကိုင်းတဲ့ခါမှာជីဝါတိုးတက်ချီရင်အရည်ချင်း၆ရက်နဲ့ပြည့်စုံအောင်နေ အရည်ချင်းဘယ်နှရဆောင်းရပါဗျာနံပါတ်တကအဋ္ဌာနဝတ္တောတဲ့လုံလဝရိယရှိရမယ်တဲ့ကိုပိုင်းအလုတ်ပဲလုတ်လုတ်ကုမ္ပဏီအလုတ်ပဲလုတ်လုတ်အစိုးရအလုတ်ပဲလုတ်လုတ်မပညာနဲ့လုံလဝရိယရှိကြကိုကလုံလဝရိယမရှိဘူးယုံကြည်မှန်မှန်ဘူးယုံကြည်မှန်တော့လဲအလုတ်ပြင်းနေမယ်ဆိုရင် အထက်လူကြီးကသင်္ကုန်မဟုတ်ဘူးဗျမျက်စိပါတယ်နားပါတယ်မျက်စိပါတော့နားပါတော့ဒီပုဂ္ဂိုလ်ပြင်းတယ်ဒီပုဂ္ဂိုလ်အချိန်မီအလုံးမပြီးဘူးဒီပုဂ္ဂိုလ်လုပ်ငန်းကွန်ဝန်တာနောက်ကြတယ်ဆိုတော့လျှော့ခြင်းလျှော့ကိုယ်ပဲလျှော့တော့တာပေါ့ဒါကြောင့်လုံလဝရိယရှိဖို့လိုတယ်လုံလဝရိယကြီးကြီးမားမားနဲ့အနစ်နာခံပြီးလုပ်နေတဲ့ပုဂ္ဂိုလ်များ ပဲအလုတ်ရှင်ကမှလက်လွတ်စရာကြောင်းရှိဘူး။ဒါကြောင့်မို့ဒကာဒကာမတို့ကိုယ်တန်တန်မှာလုပ်ငန်းတွင်တည်မြဲအလုတ်ကိစ္စအတွက်စိုးရင်သောကဗျာပါရတွေမဖြစ်ခြင်းဘူးဆိုရင်လုံလဝရိယရှိကြ။ပါရှိရမယ်။လုံလဝရိယရှိရပါဗျာ။ဒီဘွဲ့ရပြီးတကလာဒီပညာကိုဆက်လက်ပြီးလေ့လာဖို့အတွက်လည်းလုံလဝရိယရှိကြ။ ဘောပဲဆိုင်တဲ့ဒီဘက်ဆိုင်တဲ့ရောင်းတယ်ဈေးနှုန်းချင်းတူပါရဲ့ပစ္စည်းချင်းတူပါရဲ့ကိုကလုံလဝရိယမရှိဘောပဲဆိုင်ကမနဲ့ခဏနာရီဖွင့်ကိုကဆယ်နာရီလောက်တောင်းမှမျက်နာသက်လို့မပြီးသေးဘူးကိုစီရဖောက်တယ်သူများစီရောက်ကုန်မယ်ဈေးနှုန်းချင်းတူပေမဲ့ကိုဆိုင်တပြေးပြေးလူပါလာလိမ့်မယ်စီးပွားရေးကြီးပွားရေးတိုးတက်မှလာဆုပ်ယုတ်မှာဆုပ်ယုတ်ပါဗျာဘာမရှိလို့ ကာမကောင်းလိုလားအကြောင်းမလားလိုလားလိုတွေးမနေလိုက်ပါနဲ့လုံလာဝရိယမရှိလို့လုံလာဝရိယမရှိတော့သူလဲဒီဘွဲ့ကိုလဲဒီဘွဲ့တိုးတက်လာတဲ့နီးပညာတွေကိုသူကလေ့လာတယ်ကိုကအပြင်းထူပြီးမလေ့လာဘူးဘွဲ့ချင်းတူပေမဲ့ရာထူးချင်းတူပေမဲ့ကိုကပြင်းနေတော့အတတ်ပညာတွေကမြုံနေတယ်ဆက်လက်ပြီးထွန်ကားချင်းမရှိ မရှိတော့ဘွဲရာကျင်တူတူရာထူးကျင်တူတူသူကအတက်ပညာတွေကိုဆက်လက်ပြီးလေ့လာတော့ရာထူးတိုးစရာရှိကိုတိုးမှလားသူများတိုးမှာမှန်ပါဘူးရှင်ကြီးရှင်ကောင်းကမမဆလိုလားကိုကပြင်းလိုလားမှန်ပါဘူးဗျာရှင်ကြီးရှင်ကောင်းကမမဆလိုလားကိုကပြင်းလိုလားမှန်ပါဘူးဗျာဒါကြောင့်မပြင်းညာနဲ့မပြင်းညာနဲ့ဆိုတာအားလုံးကိုသိသိချာချာတိုက်တွန်းတယ်ဩဌာနဝတ္တောတတိမတ္တောတတိလဲကောင်းကြအောင် ပါကောင်းကြတတိကောင်းမှလုပ်ငန်းခွင်မှာအမှားယွင်းနေမှာတတိမကောင်းတဲ့ပုံကိုတတိချွတ်ချော်တဲ့ပုံကိုများလုပ်ငန်းခွင်မှားတယ်
ลงงานเวมาเนี่ยแท้หลูจีก็กูอธิเมียนไปได้ดิบอกกว่าลงละวริยารอสิบายะปะๆๆๆเนี่ยตริมะสิเวลุไล่ดอลุเตเมียอะยาไม่ทินผู้ฮะก้าวนาเนี่ยซ้อดามานาเนี่ยม้าดาม้าดาก็ญาเด้บาฉู่ยวนลุแล้วโซยเนี่ยแท้หลูจีเยลีซ้าหมู่ยงจีโก้ซ้าหมู่ยาดีดล่ะไม่เอาไงตาเมียเยลีซ้าหมู่ก็ยาดีล่ะ อาจารย์ก็เลยไม่ยอมจีเอาละก็เลยไม่รีซาดีลบกูไปเอาลุกๆเอาเมียเสียเจ้าได้ยังลงงานกวนตีเมียจิมตบะโซยตะดีก้องบ่แลหลุเด้อะรอพุทธานาวะดอตะดิมะดอตุสีกัมมะตะกายังวะสีกัมมโนกังกังต้องมาโดที่สิญเจตันชิอะเปกินบ่โลดีตะชู่เมียกายกันใต้ก้องน่ะเวลุกไล่กันไล่ติติตัตตะสนิทยะ ဒါကဒါကမလို့ကြီးတဲ့သူလဲယူသေးတတ်တယ်လုပ်ငန်းကိုလဲထောင်းစီအောင်လုပ်တတ်တယ်ကာယကံသိတ်ကောင်းဒါပေမဲ့စကားပြောတဲ့အခါဒုတ်ထိုးဥပပြောတကားဒါကမလို့ဝစီကံချိုးယွင်းတယ်ဒုတ်ထိုးဥပပြောတော့လူချင်းမာလာလူမုံးမှာမုံးမှာပါဗျာတသက်လုံးမွေးထားတဲ့ကြက်တမန်နဲ့ရိုက်တတ်တယ်လို့ပဲတသက်လုံးကောင်းလာတဲ့ကာယကံတွေရာသူ့ပါဇက်ကနှုတ်ထွက်ကျမ်းတာတစ်ခုတည်းနဲ့ အကုန်လုံးပျက်စီးသွားတတ်တယ်။တချို့ကပြောလေဦးမယ်။တပည့်တော်ကမှန်လို့ကတော့မလျှော်ဘူးလေ။မှန်တာကတော့အပြည့်မဟုတ်ဘူး။အဲ့မလျှော်ဘဲနဲ့ဘုဘောက်လောက်တာကဘာလို့အပြည့်။ဒါရင်ဘုန်းကြီးများကမှန်တာမပြောနဲ့လို့များတားသလား။မပြောပါဘူး။ဒါပေမဲ့ဘုဘောက်တော့တချို့ကမှန်မှန်နဲ့ဆိုမာနာကတက်။ကိုကမှန်နဲ့ဆိုပြီးတကလားဆွတ်လို့ เอ๊ะหมัดถ้าโลกอหมันโซราตะเผ็ดเมียนเบ้ตามาจะไปรอกูเบิกก็เมียนโลกูเบิกก็หมันเนี่ยผิดนี่ล่ะโอ้โลกอหมันโซราตึอริยาฤทธิ์ติเดติสสาอหมันโลบะบ้องส่งก็เบ้ฉิ่งจี้จี้หมันเนี่ยเตียห่อไหนบ่มะล่ะโกเบิกก็จี้ดอบาอหมันโกหมันตุเบิกก็จี้ดอเอ้อน่ะหมันเนี่ยโซบีไม่ช่อเบ้เนี่ยบุบ่าวฤทธิ์ပြောไล่ดอลงงานกวนมาตะเพียๆเนี่ย လူချင်ပတ်ဖြစ်လာတယ်။ဘာချင်ပတ်ဝစီကံချိုယွန်းလို့တချို့ကြဝစီကံသိတ်ကောင်းတယ်ကိုကိုမောင်းမောင်းတခါတည်းပဲအစိအစက်စကားတွေပြောတယ်ဂုံချိုးတဲ့စကားတွေမပြောဘူးမှန်တာကန်တာပြောတယ်အကျိုးရှိတဲ့စကားတွေပဲဆိုတယ်ဝစီကံသိတ်ကောင်းတယ်ဒါပေမဲ့ကာယကံလေးခိုင်းလိုက်ရင်ကြော့ကမယ်လို့စနစ်တကျမလုပ်ဘူးဝိจิตန်းကြည့်လုပ်တယ် ဝစီကံကောင်းပေမဲ့ကာယကံမကောင်းတော့ဒီဘုက္ခုအပြောကရွှေမှန်းပါကွာအကကအဲပြောကြတဝက်လောက်တော့ပြောကြအောင်နော်ဆိုတော့ဘဝကြီးပွားသင်သလားကြီးပွားဘူးတော့ကာယကံလည်းကောင်းပါတယ်ဝစီကံလည်းပဲနဲ့တော့ဝစီကံဆိုတာကိုကိုမောင်မောင်ပြောတတ်ရုံနဲ့တည်းမဟုတ်သေးဘူးနော်မှန်တာလည်းပြောရတယ်တချို့ဝစီကံချိုးရင်တော့စကားပြောရင်အကျွမ်းလေးရပါစကားပြောရင်ငော့တော်တော်ကဘယ်နဲ့တော့ပါ စကားပြောရင်ခိုဘက်ကိုဒီဘက်ကိုထိတ်လုံးလေးရပဲနဲ့တော့ပါအဲ့ဒါဝစီကံချုံရွံ့တာပဲဒါမှတ်ကြတော့တချို့ကြကာယကံလည်းကောင်းတယ်ဝစီကံလည်းကောင်းတယ်မနှောကမကောင်းပုတ်ဆက်သူများကြီးပွားသွားရင်မနာလိုဘူးသီးခံခွက်လို့ရမယ်ကိစ္စတွေကိုအညိုးတည်းထားတတ်တယ်အပြိုင်အဆိုင်သိကြီးတယ်တို့ကဒါလေးဝင်ငါဟိုကလေးဝင်အပြိုင်ဆိုင် အဲ့လိုမနှောကံပုတ်ဆက်နေတဲ့ပုံကလည်းလုပ်ငန်းခွင်မှာအောင်မြင်စရာကြောင်းရှိဘူး။ဒါကြောင့်လုပ်ငန်းခွင်မှာကိုယ်လုပ်ငန်းခွင်တည်တည်ငြိမ်ငြိမ်နဲ့ကိုယ်လုပ်ငန်းခွင်အတွက်စိတ်ထဲမှာတော့ကမရောက်ချင်ရင်ကာယကံဝစီကံမနှောကံစင်ကြယ်တန်ရှင်အပြည့်ကင်းဖို့မလိုဘူးလား။လိုပါရဲ့ဗျာ။တချို့များကာယကံကောင်းဝစီကံချိုးရွံ့နောက်ကကြမှနောင်တတယ်ပဲနဲ့တော့ရတယ်။ တချို့ကြတော့ဝစီကံကောင်းတယ်မကာယကံချိုးရွံ့တဲ့အတွက်နောင်ခါကြမှာနောင်တတွေရတယ်။သူနိုင်ငံသားကိုနိုင်ငံသားဒါကအရေးမကြီးဘူး။ဘုရားရှင်ကိုရောမြတ်ပြောတယ်အခုအရေးချင်းတွေနဲ့သာပြည့်စုံ။ဘယ်အလောက်ရှင်ကမှကိုယ်ကိုလက်လွတ်ချင်မှာတော့မဟုတ်ဘူး။ဩဌာနာဝတ္တောတတိမတ္တောသူစီကမ္မတနိတံမကာရိနော စူးစမ်းစင်ကျင်တဲ့ညံလေးနဲ့အကြောင်းကျိုးသိတဲ့ညံလေးနဲ့အလုတ်လောက်ရတယ်လုတ်တိုင်းလည်းပဲအရာယွန်းအရာထင်တာမဟုတ်ညံပါပါလုတ်မှဖြစ်မယ်
ba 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 sa yin bae lou lou ngwe bae kain kain pisi bae thauk thauk sat khali bae pyin pyin nyan ba ba li ne lou pho ma lo bu la a lo li ne asa sa ya ya nyan li ne shin shin bi lou ni do tu nya da bae lou pi yin ko ga nyan ba do na bae lou pi do a lou shin ga ko let lot chin sia jao Namina, low loaded, Baba ya. Hello, Nyan Babo, a dungeon yardy, go there, a mierdesi, Sibu Nibodo, Lode. Yan long name make money janet. Where are there so we go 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 dinting money janet? Dinabama, low low are there so that shim yah moody, myaji. Go ye ching and the myadagare, and there's a gong the long loud dot, ban nibo, Lode, outstanding people loaded with your janet. เออแต่การะกามารุญาณนี้เนี่ยရှင်ပြီးအလုတ်လုတ်ကြာသူများယုံတဲ့တက်ပြန်ပြီးသုံးများရုံစင်ရုံစင်ပြန်ပြီးပြင်းကြီးတွေးဝေးကိုလေ့လာရမယ်တက်ပညာတွေကိုဆက်လက်ပြီးမလေ့လာဘူးဆိုရင်ကိုအည်သွေးတွေညာတဖြည်းဖြည်းညံပြင်းနေတတ်တယ်အဲ့တော့ရည်သွေးညံပြင်းတဲ့သူချင်းရှင်ရင်တော့တွေးနီးတဲ့သူကိုသူကဥစားပေးမှာပေါ့ဒါလောကရဲ့ထုံနှံစင်လာလीကိုက ကောင်းတလုံးသားနေပြီဆိုရင်တော့သွေးနီးတွေသွေးဝေးတွေမရှိတော့ဘူးရည်ချင်းရှိတဲ့သူကိုပဲအလောက်ခွင်မှာခံထားမြဲဖြစ်တယ်လို့အားလုံးသိစေချင်တယ်ဩဌာနဝတ္တောတတိမတ္တောသူစီကမ္မတနိတံမကာရိနောတင်ညာတတ္တအိန္ဒြေရှိကြမရှိကြ ယောက်ျားလေးယောက်ျားလေးအိန္ဒြေရှိမိန်းကလေးမိန်းကလေးအိန္ဒြေရှိယဟန်ယဟန်ယဟန်အိန္ဒြေရှိအိန္ဒြေလေးနဲ့ရှိမှလူသူတကာလေးစားတာဘလောက်ကြီးပဲမိုးပြန်နေအောင်တော်အဲ့ဒီမိန်းကလေးအိန္ဒြေမရှိဘူးလိုင်ရလိုင်ရဆိုရင်တော့သူ့ကိုပါဝင်ခြင်းကလေးစားမှလားထင်သေးမှာထင်သေးပါဘုရားယောက်ျားလေးတရားဘလောက်ကြီးပဲအိန္ဒြေရှိနေကစွမ်းဆောင်နိုင်မိုးပြန်အောင်တော် မင်းကလေးတောင်နဲ့တို့ရင်ပေါင်ပုတ်လက်ပုတ်စကားပြောတတ်တယ်အိန္ဒြေရှိတာလားမရှိတာရှိပါဘူးအိန္ဒြေမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်လဲစီးပွားကြီးပွားတိုးတက်ဖို့အခွင့်အလမ်းအတော်နဲတယ်ဒါပြင်အိန္ဒြေရှိဖို့လိုတယ်အဲ့အိန္ဒြေရှိဖို့လိုတော့ဟိုတနေ့ကနမငယ်တွေကိုဟောတယ်ဟဲ့အိန္ဒြေကဘယ်နှမျိုးနှမျိုးပါဗျာမျက်စိအိန္ဒြေနားအိန္ဒြေနှာခေါင်းအိန္ဒြေရှာအိန္ဒြေကိုယ်အိန
Tinh đồ đề bà nèm nhô. Sao nhô bà nha. Ê rò tà chá mô bà vô hê rô xí vá jí vá. Mà đô đè đà mẹ xá ịnh đồ đề lì mà xí yê nào. Tô bí thà xí vá bí đà đè đô. Xá ịnh đồ đề mà xí xô đà gà. À xá tàu kì lì xá rì. Chá bí xô yên. Bà dù đà đà. Rốt xá rà rì. Xá ịnh đồ đề xí đà là mà xí đà là. Xí đà bà nha. Ô ịnh đồ đề à gù nà bíó bí thà nó yọc dà lì ịnh đồ đề mình lì ịnh Hãy mẹ xin nà nà lìa gô xe ịnh đề chào bà xô ra gà tình yá á thúc đề bố gô mẹ đề dì tàm bió lạy đà. Xá ịnh đề mẹ xí rò, à chô đuôi nên ngàn xa, à chên đuôi nên ngàn xa rò đất đi lòn nè. Bà lâu tê bà rè xô rè, à xá tàu bè phì, tù phì xá bì xô yên đất cả lòn thuật bà rè. À bù mẹ rè à xá tàu tê bà rè xô bè mẹ, à bù nên ngàn xa yên, à bù gà lòn nè. Tì xô gà lòn bì xô yên, Tu nè xin bò xin bè bà thà vì à bò wà yò gò phía đò rà bè. Yò gà mì à bù là yà. Xìa ịnh đề mì xì lạy đò yò gà rì yà. Yò gà yà thà rè khá giá rò. Xà thà rà mì à sì kù rà nè bà nè đò. Kò. Đà nhau. ịnh đề xì bò lè bà nè đò. Lô rè. Âu thà nà vò đò tà tì mà đò tù xì kà mà tà nì tà mà kà rì nò tì nhà đà tà đà mà dì vù nò. Dhamma ziwi no. Tiyane hlayo zwa. Dhamu wanyang lo yame. Tiyane hlayo rao. Nau ta biyami zakalong. Piyong bibyo lai do. Mya mya ta ta. Dhamu wanyang lo yame. Pare do. Tu be ko be. Mya mya ta ta. Lo de along ne. Ko chiam ma yi ne. Mya mya ta ta. Lo ya de. Along ne. Ko. Ta chua nè bhi nha nè mya mya ta ta. Thì lô mya mya ta ta lâu lâu bà mà là yì xì chì quá ra.
ကိုကစိုက်ပြိုးရေးကျွမ်းကျင်နေဆက်သွားပြင်းနေလို့မထွန်ငါဘူးတာမှန်ကိုကဘာကျွမ်းကျင်တာဆက်ပြီးပြင်းပါဗျာဘာသွားပြင်းဆက်သွားပါဗျာတတ်မှာမတတ်ဖဲနဲ့ကိုတတ်ထားတဲ့တတ်ပြင်းညာနဲ့ကိုလှုပ်တဲ့အလုံးနဲ့မြတ်မြတ်ဒါဒါမရှိဘူးကိုကတကာတကာမတို့ဂိလာနာဂိလာနာဆိုခချိလေးနေထိုင်မကောင်းတဲ့ပုဂ္ဂိုလ်လေးဟိုဘက်ကနေပြီးတဲ့ဆန်အိတ်သွားပြီးလေးပင်မတဲ့အလုံးသွားလှုပ် ကိုကြမ်းမှာရေးနေကိုလှုပ်တဲ့အလုံးနဲ့မြတ်မြတ်ဒါဒါမရှိရင်ရေးရှည်ဒီလုပ်ငန်းတာဝန်ဝတ္တရားတွေကိုကြည်ပြုံးအောင်ရွတ်ဆောင်နိုင်စွာရှိပါဘူးဗျာဝတ္တရားမကြည်ဘူးဆိုရင်ကိုလုပ်ငန်းကိုတည်မြဲမှုမှာလဲအန္တရာယ်ရှိနိုင်တယ်အဲ့တော့အချက်ဘယ်နှချက်လုံလာဝရိယရှိဖို့လိုတယ်တတိကောင်းဖို့လိုတယ်ကာယကံဝစီကံစင်ကြယ်တန့်ရှင်းအပြည့်ကင်းဖို့လိုတယ် နောက်တစ်ခုကစူးစမ်းစင်ကျင်တဲ့ဉာဏ်လေးနဲ့အလုပ်လုပ်ကြရမယ်စူးစမ်းစင်ကျင်တဲ့ဉာဏ်ကိုအမြဲတမ်းတွေးနေရမယ်ကိုယ့်ရဲ့ပညာတကားပေါက်ကိုအမြဲတမ်းဖွင့်ထားရမယ်နောက်တစ်ခုကအိန္ဒြေရှိရမယ်နောက်တစ်ခုကမြတ်မြတ်ဒါဒါသံဝေဝဉ္ဇောင်းလောက်ရအဲ့ဒီ၆ချက်ကဘယ်လိုပုဂ္ဂိုလ်မျိုးမှပြည့်စုံမယ်တလဲလို့မေးအပ္ပမတ္တတ္တမမေ့မလျော်မပေါ့မဆ အပ္ပမာဒတရားကျင့်သုံးနေတဲ့ပုဂ္ဂိုလ်မှာခုနာ၆ချက်ပြည့်စုံတယ်။ရိုးရိုးလေးပြောရင်တရားကျင့်နေခုနာဘယ်နှချက်၆ချက်တရားကျင့်ရင်ဘယ်နှချက်ပြည့်စုံ၆ချက်ပြည့်စုံချက်နဲ့ပြည့်စုံဘဝမကြီးပွားဘူးလားကြီးပွားပါဗျာဒါပြန်ဘဝကြီးပွားခြင်းရင်အရင်ချင်း၆ရက်နဲ့ပြည့်စုံအောင်တရားအလုံးလုပ်ကြပါလုံးလုပ်ကြတရားလုံးလုပ်တော့ဒီလောက်တင်လားလို့မေးတော့မဟုတ်ဘူး တဲ့ဒီရည်ချင်း6ရက်ပြည့်စုံပြီစီးပွားကြီးပွားတိုးတက်ယုံတယ်မကပါဘူးတဲ့တရားလုံးလုပ်တဲ့ပုဂ္ဂိုလ်များကိုယ်ခန္ဓာအကြောင်းကိုယ်ပိုင်ပိုင်နိုင်နိုင်သိတော့ဒီခန္ဓာပေါ်မှာဖြစ်တဲ့စန္ဒရာဂအကောမသေးဘူးလားသေးပါဘူးဗျာစန္ဒရာဂသေးပြီဆိုရင်ဘုရားအချီးကျူးခံတဲ့စည်ရင်လည်းကောမပါဘူးလားပါပါဗျာဒါပြန်တကားတော့ဘုရားရှင်ကိုရောမြတ် တတ်တော်ထင်ရှားတာရှိမယ်ဆိုရင်ညာလေယုံလေးစံတန်းပြီးတကလာသာဓုရေလို့အချီးမွန်းခံထိုက်အောင်လို့အပ္ပမာဒတရားဝိပဿနာတရားလေးအားထုတ်ဖို့တော့လိုတယ်။ဘာတရားအားထုတ်ဖို့လိုတယ်။အဲဝိပဿနာတရားဟာတကားတော့ကုသိုလ်သမ्या ကုသိုလ်တွေမှာအကြီးမားဆုံးကုသိုလ်ပဲတာမှတ်တော့။ဘာဆိုသင်္ကန်းကတ္တာတွေလက်ပါတယ်။နဝကာမလှူရတာလည်းပါတယ်။ အာရတိစွန်တိဒါရီလှူရတာလည်းပါတယ်ဒီတကားဒကာမတို့တရားကျင့်ကြံပွားများအားထုတ်တဲ့ကုသိုလ်တရားကုသိုလ်တရားတွေအားလုံးထဲမှာသာသနာဝိတ္တုကကလွတ်မြောက်စေနိုင်တဲ့အတွက်သူအမြတ်ဆုံးပဲလို့မှတ်စေခြင်းတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကဒေဝတဟပြီမှာသရဲသောသရဲဝါလာကြွတော့ ยหันตังกะโรเมหะโหเนียดีเนียแห่เลบี้ตะกาละพุทธุตะและยะอ๋อเดตะสาหิจั่วเฉินขี้ถั่วเฉินดันเนี่ยพระญาติโกโรเมหะท่านลาปี้ตะกาละตรุขွ่นต้องเนี่ยบงนอลนเนียจี้เมตรหมู่เนี่ยญัสวาพระญาติเรวาลาแลจั่วบาบิพระญาติตะบี้โดโลขี้ลีถั่วเฉินโลพระญาติฉิตาโรเบ่ถั่วมาโรงปิสสะบุมะยันพระญาติเนี่ยจี้ไล่ လာပြီးရှောက်တဲ့ပုဂ္ဂိုလ်တွေကဝါငယ်တွေသွားရမယ့်ယတ္တိသားကယဟန်ပညာရှိလူပညာရှိစကားပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတဲ့တိုင်းကြီးဆိုတော့ဟိုရောက်ရင်မေးကြမြန်းကြဒီပုဂ္ဂိုလ်လဲဝါငယ်တဲ့ပုဂ္ဂိုလ်တွေဆိုတော့အဖြေများမတတ်ဘူးဆိုရင်သူတို့အတွက်လည်းပဲစိတ်ထဲတနှုံနှုံနဲ့ငါတလို့ဖြေခဲ့တာဟုတ်ရဲ့လားဒီငါတလို့ဖြေခဲ့တာမမမကန်များဖြစ်နေတာတနှုံနှုံန
တိနိုင်ဘူးတကယ်လို့သူတို့ပြောတာမားပြီတကလားဟိုဘုက္ခအမားကိုလက်တင်ခံမယ်ဆိုရင်လေတယောက်မားရာကနေမြောက်များစွာမားကုန်လိမ့်မယ်အမှန်သိတဲ့ပုဂ္ဂိုလ်ကလည်းအမားဖြေတဲ့အခါကျတော့အိုးသူတို့ဟာကဒီလိုကြီးပါလားဆိုပြီးတကလားအဖြေမားတာအကြောင်းပြီးသာသနာတော်တရားလုံးအပေါ်လဲအကြီးညိုမဲ့တတ်တယ်အဲ့တော့မသွားနဲ့လို့လဲတားလို့မဖြစ်တော့ကဲချစ်သားတို့မင်းတို့ပစ္စာဘူးမအရာသွားကြတာပေါ့ဒါပေမဲ့အဲ့မှာယဟန်ပညာရှိတွေလူပညာရှိရှိတယ်သူတို့ကမေးရင်မြန်းရင်မင်းတို့ဖြေတတ်ဖို့လိုတယ်မင်းတို့နောင်တော်ကြီးရှိတယ်ကွာသာရိပုတ္တရာ
Wang ini tangga romya bo alam dan guru najima zuane nama le nale yang tonten tadi. Kalau mero nang doji itu abi nukse ya lah, kau bang ya lah, bang di ubi ya itu aja awak. Soalan ni guna yahan doy kan nabu jom awak. Sendari berhatan labi tega labi sa buma ya dua me ye xiao de lu maja. Kamu ni dong ada ya biang biang ni. Kalau menurut betul marong besar buma iya tak tu itu ya tua ma, banyak kau bambi lah bambi bi banyak asyam banyak dan lolo tu. Senarai baru lah lepas nanti bagus solo. Tadi yang kau kain apa yang semua kain apa. Jadi dia le warga ni ni lo banyak lolo jangan jika ni ke asal. Banyak yang di tanah dogo. Nana sasa di nalehan le madu le do. Kiri tu me bagus le pin le do. Lodo sian le ten lagi. Kekuangan saya nu menu ayah di tangga binyasi dia bogoria, adenu betul ya dapat tami lelum mien, adenu belu pi maro. Tegian wewa nagi we menga pi de, binyasi gorma ya dapat tami lelum pi ma iwa daru gua daru. Yoyo li ti dah mukai ne gogo gomengai awm pi nangzuan si babi de daru daru. Karena dasar dia bi mayu memenuh apa yang daro lobi orang itu alat yang kanya makan mah. Apa yang daro hokde mokde sisi ini tapi apa yang bahoro. Apa yang orang di dalam naud takon ini biasan malu. Menuh go naud dasar dia bi mayu om memenuh si dia ya lah. Siapa yang dari borang apa yang goram yang korang dia di dalam homa di ma hoyua diwa homyo dimyo hobogo dibogo. Hanya dia dia kalau miaji dia. Tiang mana mian, macam yang awal lama sahul ni, aku mian tapi niando aswan di soro. Tiang dia mian di soro, mian di korang apa? Eh, ada korang ni biar soro, biar biar mana? Tapi rojine mah bayi main main main, mesti bau piah. Di lalu biar piah yang leh, dana ajaun leh piah korang apa? Tambah ajaun leh piah korang apa? Bau piah. Wibat lalu biar piah nol leh. Tamatari le hora be paya, dana yang le paya, hora rabe li, dana benam yoshi de, sadi pin. And a dakonde ne, aman yoja jesu, or we need len yo toa mala, thou dan len yo toya mala, bidama len yo toa mala, dana len yo toya mala, dila len yo toa mala, beha yoame matyum, di upia. Madi mada, payasian goromia, ey, dana di dila di tenja nida. Tamatari, wibadanari, denja nidai, loyin chekaro, sanda yaga go, beta po duape, barero. Sanda yaga so, dachala, danala, danata de aloha, payashin, koromia alo, danata po, daiton nidaha, payashin, koromia, daiton ne, de yabe do da, majaro, bada da. Tenaga perisa tamu ba aku benda laut temau, tahu ni ma? Tapi ni tega tamu ku aw, tenah ha, payah ya semua betah macam tu. Berega bayar maku aw. Nega di sana kanala. Kanala. Tahu ngah baru tenah. Karena naga ni tenah melayu anglo, sana yaga ku beta anglo. Hobo nyonjare daya soe, nyalong mei bida yow lai era paya hore daya we. Era pa hore daya. Eh, paya shen goro miyake, aluro paya shen goro miyake, wara ha baale lume, danata de wara. Sana ya ka peta de wara. Brisa tamoban ne me, brisa tamoban, shate wara ha, patu wara. Paya shen ye wara. Mula zaga garo, sanda ya ka peta da. Sana yaga so ada cahmu dana, dan segalung sulai dia payah ya waraha bata da, dana da da, dana da do periksa tempoh pa lerala biadala. Nauta segalung sulai dia so payah ya waraha periksa tempoh pa piada. Kalau makuna yahan ada wanda ayah si, telau si lau ni neng longlau dia demi, longlau yang ya kalau sendari beraga tak bibiora ngasih nu telau ni dia. Membiar nyasi, jangan biar nyasi dan tiada yang memetenai. Ibu guru gua jauh nawane pisiran ni maba. Telungsa nalungsa jauh dah ne pisiran ni maba.
ဖျားအဆုံးမကိုတိတိပပသိလေတလားမသိလေတလားလို့စုံစမ်းတဲ့အနေနဲ့နောက်ထပ်မွေးကွန်မွေးလေအောင်မယ်ဘယ်အပေါ်တွေ့တာတဲ့ဆန္ဒရာကပယ်တတ်ရတာလဲလို့မွေးလေအောင်မယ်ဦးဇင်းပြောတာရှင်းရလားရှင်းပါပြီဆန္ဒရာကပယ်တတ်ဖို့ဆိုတာကြားဘူးနားဝါနဲ့ပြောတာလည်းဖြစ်ချင်ဖြစ်နေလိမ့်မယ် ဒါကတော့တခွန်ကြာနှခွန်ကြာလောက်ကလေးနဲ့ရိတ်ဖန်းတန်ပန်သိပြီးပြောနေတာများဖြစ်လေမလားဖယားသားတော်လို့လည်းပြောကြတယ်တရားတကြီးကဖယားရဲ့ဝါဒတော်ပြောနိုင်ပြီဒါပေမဲ့ဖယားဝါဒကိုသေးသေးချာချာသိလို့ပြောတာလားရိတ်ဖန်းတန်ပန်နဲ့ဖယားသားတော်ဖယားသားတော်အမိခံနေတာလားလို့သိချင်လို့နောက်ထပ်မေးခွန်းတစ်ခုနဲ့ထပ်စစ်ဆေးလေအောင်မယ်ဘယ်ပေါ်မှာတွေ့တာတဲ့စန္ဒရာကကိုပယ်တတ်ရမှာလဲလို့မေးလိုက်မယ် အဲ့တော့ငါရှင်တို့ဘလို့ဖြေမလဲဆိုတော့ဟောမှာတော့ဒကာဒကာတော့မဖြေနိုင်တော့ပေါ့လေသာပေါ်မှာလို့လို့နွားပေါ်မှာလို့လို့လဲပေါ်မှာလို့လို့မြေပေါ်မှာလို့လို့အိမ်ပေါ်မှာလို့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 ကြီးပဲဖြစ်နေတယ်ဘယ်ပေါ်မှာပဲတတ်ရမလဲဆိုတော့ဩခမွန်တီရဒကာတော့ရရဆက်ဆက်လှုပ်တဲ့ပုံကိုမျိုးကြတော့ခမွန်တီပေါ်တွေ့တဲ့တဏှာတတ်ရမယ်တဲ့အဲ့တော့ခမွန်တီကယက်ဆက်လို့ဘာဖြစ်လို့ ကမွန်ဒီကောင်းရင်ဒီစကားပြောမှာမဟုတ်ဘူးသာသမီးကမလိမ္မာလို့စိတ်ဆင်းရဲတဲ့ပုဂ္ဂိုလ်ကလည်းသာသမီးဘောတွေ့တာတဲ့စန္ဒရာကပယ်တတ်ရမယ်လို့ပြောတယ်သာသမီးမလိမ္မာလို့ပြောတာသာသမီးများလိမ္မာနေဒါငါသာငါသာလို့အောင်မယ်ရှင်းကြရလားရှင်းပါပြီအဲ့တော့တခွန်းနဲ့အဖြေမှန်ရောက်ဖို့ရေမဖြေနိုင်လို့ရှင်သာရိပုတ္တရာကငါရှင်တို့အဲ့ဒီလိုများမေးခဲ့မယ်ဆိုရင်ခန္ဓာ၅ပါးအပေါ် တွေ့တာတဲ့စန္ဒရာကကိုပယ်တတ်တာလို့ဖြေကြအဲ့တော့မူလစကားကတော့ဒီလိုဖြစ်ပေမဲ့ဘုရားလိုတော်ကိုသိတယ်ဆရာတော်ဘုရားကြီးရဲ့ဓမ္မသွေးပါတဲ့ဥစဉ်တော့ကထပ်ပြောရသေးတယ်ခန္ဓာ၅ပါးပေါ်ဘာဖြစ်လို့စန္ဒရာကဖြစ်ရတယ်လဲလို့မေးရင်ဒီခန္ဓာ၅ပါးငါလို့ထင်လို့ဒီခန္ဓာ၅ပါးဘာလို့ထင်ငါလို့ထင်ပါဗျာ ငါလို့ထင်တော့နောက်ကငါ့ကောင်ငါခင်ရမှာပဲဆိုနောက်ကစန္ဒရာကတွေမလာဘူးလားမလာပါဘူးဗျာဒီခန္ဓာ၅ပါးဘာလို့ထင်ငါလို့ထင်ငါလို့ထင်တော့အိုးငါခန္ဓာကောင်းကောင်းမွန်မွန်နေဖို့အတွက်တိုက်ကလေးတစ်လုံးတော့လိုချင်တယ်နောက်ကစန္ဒတွေမလာဘူးလားမလာပါဘူးဗျာအဲငါခန္ဓာငါကိုလူတကာအထင်ကြီးအောင်လို့ရွှေတွဲလဲငွေတွဲလဲတော့ဖြင့်ဖြစ်အောင်မဝေအောင်မစင်အောင်မဆိုတဲ့စန္ဒတွေမဖြစ်ဘူးလား ဒါဖြင့်စန္ဒရာကဟာခန္ဓာ၅ပါးပေါ်ဖြစ်ခြင်းလို့ဖြစ်တာလားငါလို့ထင်လို့ဖြစ်တာလားငါလို့ထင်လို့ဖြစ်တာပါဗျာအဲ့ဒါဗာဒိဋ္ဌိပါလေသက္ကာယဒိဋ္ဌိပါဗျာဟောဒါဖြင့်ခန္ဓာ၅ပါးပေါ်မှာတွေ့တာတဲ့စန္ဒရာကဖယ်ခြင်းရင်ရှေးပိုင်းကဘာဖြုတ်ရမယ်ဒိဋ္ဌိဖြုတ်ရမယ်ရှေးပိုင်းကဘာဖြုတ်ရမယ်ဒိဋ္ဌိဖြုတ်ရမယ်သက္ကာယဒိဋ္ဌိမဖြုတ်ဖဲန
เออดามะเนตองก็บิยอเกเรสกาลีโกเปลี่ยนไปจ้องนี่ล่ะเปมามาเปียสานะยากสวขานางาบ้าบ่ตวยตาเดสานะยากเปตัยยามาดีขานางาบ้าโกงาลุถิงแลนอกก็สานะยากก็ลาตะโกพะยาดีขานางาบ้าเมเรโลถิงเนตัตตะดาทิฏฐิลายินแลนอกก็สานะยากก็ผิดตะโกพะยาดาจองดีขานางาบ้าบ่มาตวยตาเดสานะยากเปตัยชิง ชีไบงะงาซวยผ่อไปนอกกะมะเมเดผิ่เป่มีอองชู่อะมาโกชีไบงะบาผ่อนาไบงะบาชู่ผิ่เป่มีอองชู่อะมาโกดาดะกะดะกะมะเอาลุ้ลุ้ดะปกกะตีบี้ตาบ่เปียดาเนยะหันดอริยาอภิญญะบิลောက်ซอยนอโตป่ายเลยีป่ายีผีนันบิโลเทมบิตัวรอศีลตาริพุทธะณีโอ้งะศีลโตโหบะกะปกกะเมอุ้งมา ငါရှင်တို့ဖြေတိုင်းလဲကိုလက်တင်ခံပြီးဒီလောက်နဲ့တင်ခေါင်းတိတ်ညိတ်ညိတ်ပါဓုခေါ်မှာမဟုတ်ဘူးဟုတ်ပုဂ္ဂိုလ်တွေကဘုဒ္ဓတာကြီးမားတဲ့ပုဂ္ဂိုလ်တွေနေပါဦးနေပါဦးခန္ဓာ၅ပါးပေါ်မှာစာနာယာကပယ်တတ်ရမယ်ဆိုတော့ခန္ဓာ၅ပါးပေါ်စာနာယာကနဲ့ဖြစ်နေတော့ဘာအပြစ်တွေရှိနေလို့ဖယ်တတ်ရမယ်ဖယ်တတ်ရမယ်လဲလို့ဘုရားကခေါ်တာလဲလို့တစ်စက်တက်ပြီးပဲနဲ့တော
လို့တော့မရဘူးအားလုံးသဘောပေါက်ရဲ့လားခ
ခန္ဓာဘောမှာတွေ့တာတဲ့သာဏယာကပေသက်ရမယ်လို့တော့ဖြေနိုင်ပြီဘာဖြစ်လို့ပေသက်ရတာတော့ဘယ်အပြစ်တွေမြင်လို့လဲလို့တဆင့်တက်ပြီးမေးလို့အဖြေမရှိဘူးဆိုရင်လဲကိုယ့်ဘောအထင်ကြီးမှာလားအထင်သေးမှာလားမရှိပါဘူးခင်ဗျာကိုကတခြားလားသာသနာဝန်ထမ်းလားသာသနာဝန်ထမ်းကိုအထင်သေးတာဟာသာသနာတော်ကိုမရှိပါဘူးခင်ဗျာဒါကြောင့်သာသနာဝန်ထမ်းရှင်ယဟန်မြတ်မှာဖြစ် ကိုယ်အတွက်နဲ့သာသနာတော်မညင်နွမ်းဖို့အတွက်ယောသာဂျိုးစားကြဖို့တော့လိုတယ်ယောလဲယောသာကြရမယ်ဂျိုးလဲဂျိုးစားကြရမယ်ရှင်ပြတာဖြင့်လဲရှင်ပြပဲဖြေတော်မူပါသောဤကွာခန္ဓာ၅ပါးပေါ်သာဏယာကမိတွယ်တဲ့ပုဂ္ဂိုလ်များနဖားဂျိုးချောက်ချောင်းအထိုးခံရမှာကွာဘာတဲ့တော့သာသနာပါဘုရား အဲ့ဒါဖြင့်၄ဘက်၄တန်အစွမ်းလန်း၄ခုရဲ့အလယ်မှာထောင်ကျတယ်လို့စိတ်စင်းရဲကိုစင်းရဲအကျင့်ကြက်ထဲရောက်မှာကွာ။ကာယကံဝစီကံနဲ့နေနေညညာကြံစီကြိုးကုတ်လုတ်နေရတဲ့အလုံးနဲ့လက်နဲ့မပြတ်တဲ့ကျွန်းတပေါက်တစ်ဖွဲဖြစ်တတ်တယ်ကွာ။နောင်ခန္ဓာရပြန်တော့မတော်မတဲ့အကုသိုလ်လေးများတွေးမိလူကောင်းကနေခွေးကောင်းပိတ်တာကောင်းဖြစ်ပြီးခေါင်းပြောင်းရမှာကွာ။ ကောင်းမပြောင်းလို့လူကောင်းရင်စားရအောင်တော့ဟိုဘက်ကဇရာမရဏအိုခြင်းဆိုးနာခြင်းဆိုးသေခြင်းဆိုးနဲ့ဘယ်နဲ့တော့တွေ့အောင်မကွာဆိုတော့ဒါကတော့ကောင်းတာလားအပြစ်တွေလားမရှိပါဘူးအပြစ်တွေမဖြစ်ဘူးလားဖြစ်သလားမရှိပါဘူးနောက်တကားဒကာမတို့မှတ်လိုက်အောင်ဒီခန္ဓာပေါ်မှာစန္ဒယာကနဲ့ပဲတိုင်ငါစားရဖို့ငါဝေဖို့ငါနေဖို့သို့ပြီးတဲ့ခန္ဓာကိုယ့်အတွက်လုံနေတဲ့တွေ့ ကိုယ်ရင်နဲ့လောဘမိဒေါသမိလောင်ယုံတယ်မကဒီခန္ဓာပေါ်မှာသိပ်ပြီးငါဆွဲနဲ့အတ္တကြီးတဲ့ပုဂ္ဂိုလ်ဟာပန်ဝန်းကျင်ကိုလည်းဖျက်ဆီးတတ်တယ်ပန်ဝန်းကျင်လည်းဘာတော့ဖျက်ဆီးတတ်ပါဘုရားဘာဆွဲကြီးလို့ငါဆွဲကြီးလို့ဘာဖြစ်လို့ငါဆွဲကြီးတယ်တော့ဒီခန္ဓာကိုယ်ကြီးငါလို့ထင်ပြီးစန္ဒယာကဖြစ်နေတာလေစန္ဒယာကဖြစ်တော့ငါစားရဖို့ပဲရည်ကြီးတယ်ဘသူသေးသေး ငတိမာပြီးရောဆိုငတိမတပါးကြံတဲ့ပုဂ္ဂိုလ်တွေအားလုံးဒုက္ခရောက်ကုန်တာပေါ့ဒါကတော့ငတိဘက်ကပဲမကြည့်နဲ့အောင်လေဘယ်ဘက်ကပဲမကြည့်နဲ့ငတိကတော့မာမာပဲဒီသူကငတိပဝင်ခြင်းကပုဂ္ဂိုလ်တွေအားလုံးစိတ်ဆင်းရဲကိုဆင်းရဲမဖြစ်ဘူးလားဖြစ်ပါဘူးဗျာဒါကြောင့်ဒီခန္ဓာကိုစန္ဒယာကဖြစ်လိုက်တာနဲ့မိမိကိုသူ့တပါးကိုတခါတည်းပဲအတွင်းကအပြင်ကဖြစ်စည်းတော့တာပဲ တော်ရောပါပါတဲ့တော့အပြစ်ကြီးကြီးလားသေးသေးလားအေးအဲ့ဒါကြောင့်မလို့ဒီခန္ဓာကိုသာဏယာကနဲ့မိတွယ်နေတဲ့ပုဂ္ဂိုလ်များမှာဖြင့်ကိုယ်ကိုယ်ကိုယ်လည်းနှိမ့်ဆက်တတ်တယ်ပတ်ဝန်းကျင်လည်းနှိမ့်ဆက်တတ်တယ်အပေရောက်ကြောင်းလည်းနှိမ့်ဆက်တတ်တယ်ပြစ္ဆုတ်ပံမှာလည်းလောင်တတ်တယ်တမလွန်မှာလည်းအိုနာသည်မလို့ဖူးကွာကြီးစွာသောအပြစ်သင့်တယ်ဒါကြောင့်ဘုရားရှင်ကိုတော်မြတ်က
ဒီကနေ့ဘုရားရဟန်းတော်တွေကလှုပ်လှုပ်ရွရွနဲ့အားရလောက်ဖြေဆိုရင်တော့မဆိုးဘူးကွာတပည့်သားကိုငိုင်ကြလာအောင်ဖြေနိုင်ပြီကွာတပည့်ကလေးသင်္ကန်းလေးပြင်လာပေါ့လေအဲ့တော့ရှင်သာရိပုတ္တရာမဟုတ်ဘူးငါရှင်တို့ရဲ့အဖြောင်းမွေးကုန်ပြီလာပြီတကအကောက်မွေးကုန်တယ်လေမိတက်သေးတယ်နေပါဦးနေပါဦးဒီခန္ဓာပေါ်မှာသာနာရာကနေ မိတွဲနေပြီဆိုရင်ဒီလိုအပြစ်ဖြစ်တာတော့တေချာပြီးလက်ခံနေစာနာယာကပယ်တတ်လိုက်မယ်ဆိုရင်ဟောအကျိုးမှများရဲ့လားအကျိုးမှရှိရဲ့လားဒီလိုလဲပဲဗျောင်းမြန်လေးပဲနဲ့တော့မေးအောင်မယ်ဟောကပုဂ္ဂိုလ်တွေကနာလပိန်းတုံးနေမဟုတ်ဘူးမေးလိုက်မယ်အဲ့တော့ငါရှင်တို့ကစာနာယာကပယ်တတ်လိုက်ရင်ဘယ်လိုအကျိုးများတယ်ဆိုတာလေးများငါရှင်တို့ဖြေနိုင်ရရဲ့လား ရှင်မြတ်သာရိပုတ္တရာတပည့်တော်မသိလို့ရှင်မြတ်ကြီးလာတာလေအဲ့တော့ရှင်မြတ်ဘုရားရှင်ကိုတော်မြတ်လိုတော်သိပြီအကျေတဝန့်ပြောပြနိုင်တဲ့ပုဂ္ဂိုလ်ဆိုတော့အရှင်ဘုရားပဲတပည့်တော်ဥခိုက်ပါတယ်အာကိုပါတယ်ဖြေးပါဖေဟာဆိုတော့စန္ဒယာကပယ်တတ်လိုက်မယ်ဆိုရင်လောလောဆယ်ကိလေသာမီးတယ်ငြိမ့်မယ်လောလောဆယ်ပါတယ်တော့ကိလေသာမီးတယ်ငြိမ့်ပါတယ်ဘုရားဒီခန္ဓာကိုခင်တဲ့အတွက်နောက်ကလော
ဒီခန္ဓာကိုခင်တဲ့အတွက်ငါရောဖြင့်ဆိုပြီးတော့တောကမိလောင်နာခန္ဓာကိုမခင်လိုက်တာနဲ့ခုန
လောဘမိဒေါသမိသောကမိတွေလောင်စရာကြောင့်ရှိပါဘုရားဒါဖြင့်တရားတော်ကမောခန္ဓာအပေါ်မှာတွေ့တာတဲ့စန္ဒယာကကိုပယ်တတ်ရင်တိမိငိမ့်တယ်ပါငိမ့်လေမိငိမ့်ပါဘုရားခန္ဓာချုပ်ဥပါဒံကံနေမချုပ်ဘူးလားချုပ်ပါဘုရားချုပ်ရင်နောင်ခန္ဓာရသေးလားရပါဘုရားနောင်ခန္ဓာရမှာကိလေသာမိရလောင်နိုင်တာခန္ဓာမိရရင်ကိလေသာမိလောင်လို့မရဘူး ဒါကြောင့်ကိလေသာကမိနဲ့တူတယ်ခန္ဓာကလောင်စာနဲ့တူတယ်ခန္ဓာဘာနဲ့တူလောင်စာနဲ့တူတယ်ဒါဖြင့်ခန္ဓာဘုံမှာတွေ့တာတဲ့စန္ဒယာကကိုပယ်တတ်လိုက်တာနဲ့လောလောဆယ်မိငိမ့်တယ်လောလောဆယ်မိငိမ့်ပါဘူးနောင်ခန္ဓာမရတော့လောင်စာသိမ့်တယ်နောင်ခန္ဓာမရတော့ဘာတော့လောင်စာသိမ့်ပါဘူးမိလည်းငိမ့်တယ်လောင်စာလည်းသိမ့်တယ် နောက်ခန္ဓာလောင်စာမရတော့ဟိုးနောက်ဘဝမှာနောက်ထပ်ကိလေသာမိလောင်စရာကောရှိသေးလားရှိပါဘူးလောင်စာလည်းသိမ့်တယ်မိလည်းငိမ့်တယ်မိငိမ့်၍လောင်စာသိမ့်သည်လောင်စာသိမ့်သည်ဖြင့်မိလုံးဝဘယ်နဲ့တော့ငိမ့်သည်လောင်စာလည်းသိမ့်ငိမ့်တယ်ကဲအကျိုးမများဘူးလားများသလားမများပါဘူးမိငိမ့်တာကပစ္စုပန်လောင်စာသိမ့်တာကအနာဂတ် ပစ္စုပန်ကိုအနာကကိုအကျိုးမများဘူးလားမများဘူးအဲလိုအကျိုးများစေတတ်တဲ့အတွက်ဘုရားရှင်ကိုရောမြတ်ကခန္ဓာဘောဖြစ်တဲ့စန္ဒယာကကိုပယ်ခိုင်းတာပယ်ခိုင်းတာလို့ငါရှင်တို့ဖြေကြဆိုတော့ဒကာဒကာမတို့ဘိနသံဃာတော်များအော်ရှင်ပြသာဓုပါဗျာဓမ္မခန္ဓာကလည်း14,400ဘုရားအဲ့ဒါတွေအားလုံးကိုထုံး ထုံးလို့ချေရေလိုနောက်ပြီးတကလားတခွန်းနဲ့အမှန်ပြောဖို့ဆိုတော့လွယ်မရောက်ရောက်နဲ့ခက်တယ်ဗျာသိသလိုလိုနဲ့မသိဘူးဗျာအခုရှင်ဖျားတိဟူသောအမိကြောင့်တပိတော့ဓမ္မခန္ဓာပေါင်း14,400အနှစ်ချုပ်သိပြီဖျားဗျာနိုင်ငံတော်များကဝမ်းမြောက်နှုတ်မော်သာဓုမခေါ်ဘူးလားခေါ်ပါဗျာခေါ်ပြီးတကလားရှင်သာရိပုတ္တရာများတေပိတကလားချီကျူးဖို့ကြည်ညိုဖို့သိတ်ကောင်း ဒီပုဂ္ဂိုလ်တွေတိုင်းတစ်ပါးသွားကြမယ်ပြစ္ဆဘုမဆိုတော့ဒေဝရဟအနေချင်းတခြားဆိုတော့တခြားတိုင်းပြည်ပေါ့လေတိုင်းတစ်ပါးသွားကြလိမ့်မယ်ဒီလိုဒီလိုဖြေကြလိမ့်မယ်ဖြေကြတဲ့ကသူတို့ဖြေတာတော့မှန်နေပြီသူတို့ဖြေတာကိုကြားနာရတဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲအကျိုးများအောင်ရွတ်ဆောင်အောင်ပါဘုရားဘသူနဲ့တွေ့မယ်လို့ရှင်သာရိပုတ္တရာမသိဘူးနော်ဒါပေမဲ့အဲ့ဒီတိုင်းတစ်ပါးကပ
nane, amyo amyene, deyagali set hori. Deyali banero. Dainabama badune doi melo do didala. Dabi me guru naro, mashobu. Gruna shodala. Dainabama ragabogo in a badumama di, baduziga, bella la bama le myoguzia ja. Dobi me eribogu, jumia anglo. Shendari bodada, hori. I shall know since Chanchan dada pime, Tamalo male, Chanchan dada pime, Conjuri bime so yon bo. Eri akudo go, Piashian go rom yaga, Gayes ma, Maho babu. Gaye ma venero. I was sana yaga, Ganida go, Piapa pidaro. Gaye eh. Nay, Piake yede, sana yaga. Kanaboma sana yaga, Pinida ha, the chala akudola. Akudo mo do babulo. Kayera Sana Yakana Boma Sana Yaga Pida Paya Bapide Kayer is a Bapiluru Akudu Abuso Bama Chanyanda, Demonoma Chanyanda, Pisiaja Wadania Biso Bamale, CMA La Nam Demonomale, CMA Dajan Eri Akudu Gupia, Palo down Kayera Kukana Bomide Sana Yaga Gupia Bapide Canabo Sanda Yaga Pieta Balo Comele Agudo Nenelin Yangela
ို့ယင်တော့ကသူများတဲ့တတ်မှာပါတယ်တော့သူများပစ္စည်းခိုးမှာဒီခန္ဓာကိုငါလို့ထင်ပြီးခင်နေတာကိုအကုသို့မှန်မသိပါဘူးခင်ဗျာထုတ်ဖို့ဟောနေပြီတကားတကားမဒါအကုသို့တဲ့အကုသို့မဟုတ်လို့ခင်ဗျာဘာဖြစ်တော့ကဲ့ရဲ့တာတဲ့အကုသို့ဆိုတာပြစ္ဆုတ်ပံကောတမလွန်ကောဆင်းရဲဆိုးကျိုးကိုပဲပေးတာတဲ့ပြစ္ဆုတ်ပံကောတမလွန်ကောချမ်းသာကျိုးကိုနင်းနေမှမပေးနိုင်ဘူးတဲ့ဒါကြောင့်ဘုရားကအကုသို့ဆိုရင်ကဲ့ရဲ့တယ်တဲ့အခုခန္ဓာပေါ်မှီးတဲ့ခန္ဓာပေါ်စန္ဒယာကတွယ်ညိနေတာကိုဘုရားကပါတယ်တော့ကဲ့ရဲ့တယ်ဒါကြောင့်ညီမြချင်းထုတ်လိုက်တော့ခန္ဓာပေါ်စန္ဒယာကနဲ့တွယ်ညိနေတာဟာဘာတော့ဒါဖြင့်ငါဆွဲမဖြုတ်ဝိပဿနာမလုပ်တဲ့ပုံကိုယ်တွေဘာထုံးကြည့်ပါလိမ့်ဘိညာဖေးရမေတွေပြန်မပြောနဲ့အောင်အလုံးသဘောပေါက်ကြရလားဝိပဿနာမလုပ်ကြဘူးဆိုရင်ဒီငါနာငါဆွဲပြုတ်နိုင်မှာမလားမပြုတ်ရင်သာဏယာကမလာဘူးလားသာဏယာကဘုရားကချီးကျူးတာလားကဲ့ရတာလားဘာမို့လို့ကဲ့ရတာတော့အဲ့မင်းတရားမထုတ်တဲ့လူတွေဘာတုံးကြီးတော့ဘုန်းကြီးတော့ကဲပေါက်တော့ခံရတော့မှာလေမှန်လဲမှန်ပါတယ်တရားတရားမှတို့တန်မြာတခွင်ကဥစဉ်တော့ကမှုသားပြောအကုသို့သူများနှိပ်ဆက်အကုသို့ဒီအကုသို့အကျန်းစားလောက်ပဲသိဇက္ကနိုင်ဇက္ကနိုင်ကိုတန်တန်တရားမရှုမမှတ်ရင်တတိပဋ္ဌာန်တရားမလုပ်ရင်အပမာဒတရားမလုပ်ရင်ဝိပဿနာတရားမလုပ်ရင်ကိုယ်ခန္ဓာငါငါငါလို့ထင်ပြီးစန္ဒယာကဖြစ်နေတာကိုမျိုးတော့အကုသို့မှန်းလို့ဘယ်နဲ့တော့မသိကြဘူးဒါဖြင့်လှူတော့လှူတယ်ဆက်တော့မပြောတော့ပါဘူးဗျာဒကာဒကာမတို့ဝိပဿနာများမရှိမိဘူးဆိုဒီဒေသနာတော်ပေဒံနဲ့များတိုင်းကြည့်ရင်အိုးကြောက်မဲ့ဖွယ်ကြီးပါလားဒီပေဒံနဲ့တိုင်းကြည့်တာနော်သီလတော်ဆောင်ထိန်နေတယ်ဒါပေမဲ့ဒီသီလဆောင်ထိန်တဲ့အတွက်ငါလိုလူဘလူရှိတလဲလို့များဒဂွန်ထူးနေရင်ဒီဒေသနာတော်ပေဒံနဲ့များတိုင်းကြည့်ရင်ကြောက်เสียကြီးပါလားအလုံးသဘောပေါက်ကြရဲ့လားဒါမင်းတကားတကားမဒီခန္ဓာကိုငါလို့ထင်ပြီးစန္ဒယာကဖြစ်တာအကြီးဆုံးအကုသို့လို့မှတ်ပါမှန်ပါပါဘာဆုံးအကုသို့အကြီးဆုံးအကုသို့ပါဘုရားသူများတဲ့တတ်တယ်ဆိုတာတခါတလေမှတတ်တာဒီခန္ဓာငါလို့ကတော့မြင်ငါမြင်တယ်ကြားငါကြားတယ်နာဒီခန္ဓာဘာလို့ထင်နေတော့ဒါမင်းဟိုသူများတဲ့တတ်တယ်အကုသို့ကတခါတလေမှဖြစ်တာဒီခန္ဓာငါလို့ထင်တဲ့အကုသို့ကငြိမ်းရန်ကြိမ်မာများစွာဖြစ်နေတော့ဒါရကမဒုတက်နေတော့ဒီအကုသို့ဟာအကြီးဆုံးအကုသို့လို့ဘုရားဟောတာမမှန်ဘူးလားမှန်သလားမှန်ပါဘုရားဒါကြောင့်ဥကောင်းမိလောင်နောက်မှငြိမ်းကြသက္ကာယဒိဋ္ဌိဖြုတ်တဲ့အလုပ်ကိုလုပ်ပြအောင်ဘယ်နဲ့တော့လုပ်ကြယင်ဝလှန်စုနောက်မှနှုတ်ကြဒီခန္ဓာငါလို့ထင်တဲ့အထင်အမြင်ကိုအရင်ဖြုတ်ကြဖို့ဘုရားမဟောဘူးလားဟောသလားရှင်သာရိပုတ္တရာကဟိုးတိုင်းတစ်ပါးမှာရှိတဲ့ပုံကိုလှမ်းပြီးပြောနေတာအဲ့ဒီတိုင်းတစ်ပါးကပုံကိုတွေရဝိပဿနာဆိုတဲ့စကားကြားဘူးချင်းမှကြားဘူးလိမ့်မယ်ဒါပြန်သူတို့ကုသိုလ်အကုသိုလ်တော့သူတို့ဘယ်နဲ့တုန်းကြားဘူးပဲလိမ့်မယ်သူတို့သိတဲ့စကားနဲ့သူတို့ကိုခြေချွတ်ဖို့အတွက်ရှင်သာရိပုတ္တရာဒီတိန်တာကိုဆက်ဟောနေတာအာလုံးသဘောပေါက်ရလားဘယ်ရည်ဒေသဖြင့်ဒါမကောင်းမှုကောင်းတယ်မကောင်းမှုဆိုတာအကုသိုလ်ကောင်းတယ်ဆိုတာကုသိုလ်စကလုံးသာကွဲတာအနဲ့တိပကဒီတိုင်းပဲဒါကတော့ဘယ်ပါတာဘယ်ယူဝါဒကိုပဲယူကောင်းတယ်မကောင်းဘူးကုသိုလ်အကုသိုလ်ဒီလိုသဘောတော့သိနေကြအဲ့သိနေတဲ့ပုဂ္ဂိုလ်သူတို့သိတဲ့စကလုံးနဲ့ပဲတရားရစေခြင်းလို့ရှင်သာရိပုတ္တရာကဟောတယ်ဒီခန္ဓာကိုစန္ဒယာကဖြစ်နေတာအကြီးဆုံးအကုသိုလ်ဟုတ်တယ်ဒီခန္ဓာစန္ဒယာကဖြစ်ရင်ဒီခန္ဓာခင်းနေရင်ငါဥမမတောင်းရင်သီလာလဲမဆောင်ဘူးဒီလားလုံနာလားကြိုးတာလားကြိုးပါပါဘုရားငါ့ကိုထိရင်ဓာကြည့်กว่าအတတ်မယ်ဖြတ်မယ်လောက်ပါပြီအဲ့လိုလုံလာတော့ဒီလားလုံနာလားကြိုးလာတာလားကြိုးပါပါဘုရားဒီလားကြိုးတယ်ဆိုတော့ဒါကအပယ်လေးပါမသွားဘူးလားကြိုးပါပါဘုရားစင်းရဲတဲ့နေရာကိုရောက်စေတာတခြားလားအကုသို့လားကြိုးပါပါဘုရားဘာလို့ဒီအကုသို့တွေတို့ကြီးကြီးကျယ်ကျယ်ဖြစ်လာရသလဲလို့မျိုးသူခန္ဓာဘာလို့ထင်လို့ကြိုးပါပါဘုရားမဟုတ်ဘူးလားဟုတ်သလားအပေကြတာသီလာကျို့လို့သီလာကျို့တာဒေါသဖြစ်လို့ဒေါသဖြစ်တာဒီခန္ဓာဘာလို့ထင်လို့ဒါပေမဲ့ဒီခန္ဓာကငါလို့ထင်ပြီးသာဏယာကဖြစ်နေတာဟာအလုံးစုံသောအကုသို့တရားတို့ဤမူလဇင့်မြင့်ဆိုရင်မှန်မှန်ဘူးလားမှန်ပါပါအလုံးစုံသောအကုသို့တရားတို့ဤခေါင်းချုပ်ကြီးဆိုရင်မှန်မှန်ဘူးလားမှန်ပါပါ
ဒါကြောင့်ဒီခန္ဓာပေါ်ငါတို့ထင်ပြီးစန္ဒရာကဖြစ်တာဟာဘာတော့အကုသို့ပဲဒီတလုံးလေးပါသွားရင်ကိုစဉ်ကျင်납ပါလေကိုတော့တကားတကားမတော့ချင်းမတတ်ယင်မတတ်ဒါလေးနဲ့ကိုကိုကိုအကုသို့ကင်းပြီလို့ဘယ်နဲ့တော့ချင်းပါဗျာချင်းမရှိယင်မရှိတဲ့အတိုင်းပြီမှတ်လို့ကိုတိုင်းကိုပြီးပြန်မလာဟောက်လက်ကဇဲဆက်တလို့ညာလင်းလိုက်တာမပြောမနေနဲ့ဖြတ်ခနဲ့ဖြတ်ခနဲ့ပဲဒီမှာအောင့်ထားတာတွေဟိ
ီမှာတော့ချင်းမရှိယင်မရှိတော့ကိုယ်ကိုယ်တိလလုံနေလို့ပဲနေတော့ချင်းနေတာဟိုမှာချင်းနေယင်နေတွေ့လိုက်တော့တကားတကားမှတော့ဗတ္တမန်တန်နဲ့ရိုက်နေတာရှော့တက်ပြီးဖြောင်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 းနေတတ်နေတာတတ်နေတာအဲ့တော့တကားတော့မှတ်လိုက်ကိုယ်ကိုအကုသို့ကင်းတယ်မထင်နဲ့ဝိပဿနာမလုပ်သေးရင်အကုသို့မကင်းဘူးသာမှတ်နောက်ရှင်သာရိပုတ္တရာကဆက်ဟောတယ်ငါရှင်တို့ကုသိုလ်တရားဆိုတာပစ္စုပ္ပန်မှာစင်စင်ရဲရဲနေရမယ်တန်တရာမှာစင်စင်ရဲရဲဖြစ်မယ်ဆိုရင်အဲ့ဒီကုသိုလ်တရားတွေကိုဘုရားချီးကျူးမှာမဟုတ်ပါဘူးဒါမူလစကားဒါမူလစကားမူလစကားပြောတာကိုပြောင်းပြန်ပြန်ပြောမယ်တရားတရားမှာတော့ကုသိုလ်တရားဆိုတာပစ္စုပ္ပန်မှာလည်းချမ်းချမ်းသာသာဖြစ်တယ်တမလွန်မှာလည်းချမ်းချမ်းသာသာဖြစ်စေလို့သာဘုရားကကုသိုလ်တရားကိုချီးကျူးတာပေါ့မူလဒေသနာပြောရတာတစ်မျိုးဒါနားလည်အောင်ပြန်ပြီးဖြေရတာတစ်မျိုးဖြစ်နေတယ်ကဲအားလုံးသဘောပေါက်ကြရဲ့လားပါပါဘုရားအခုဘုရားရှင်ကိုရောမြတ်ကသန္ဓရာကပယ်တတ်တဲ့အလုတ်ကိုလုတ်ရကန်ရလို့အထုတလည်းချီးကျူးတော်မူတယ်အထုတလည်းမချီးကျူးဘူးလားချီးကျူးတော့ဒီသန္ဓရာကပယ်တတ်တဲ့အလုတ်ဟာဘုရားချီးကျူးပါတယ်ဆိုကြရရဘာအလုတ်တော့ကုသိုလ်လို့ဝိသုဘံကောတန်တရာကောချမ်းချမ်းသာသာမဖြစ်စေဘူးလားဖြစ်ပါတယ်ဗျာဒါဖြင့်ဝိပဿနာလောက်ကဘာတော့ကုသိုလ်ဝိပဿနာလောက်ကဘာတော့ကုသိုလ်ပါဗျာရိုးရိုးကုသိုလ်လားအကြီးကျယ်ကုသိုလ်လားအကြီးကျယ်ကုသိုလ်ပါဗျာဒါလေးပြောတာကဟိုပစ္စာဘုံမအယတ္တိတာကပုံကိုယ်တွေကဝိပဿနာဆိုတာဒီကံလန်းတွေညံလန်းတွေဒီစကလုံးတွေကြားဘူးခြင်းမှကြားဘူးလိမ့်သို့ပေမဲ့သူတို့သိနေတာကကောင်းတဲ့လို့ဆိုကောင်းကျိုးပေးတယ်မကောင်းတဲ့လို့ဆိုမကောင်းကျိုးပေးတယ်ကုသိုလ်တွေအကုသိုလ်တွေကိုသူတို့သိကြတယ်အဲ့တော့သိကြတဲ့ပုံကိုယ်တွေကိုခြေချွတ်လို့တဲ့အတွက်အကုသိုလ်တကအကုသိုလ်တဲမှာဒီခန္ဓာငါလို့ထင်ပြီးသန္ဓရာကဖြစ်တာအကြီးဆုံးအကုသိုလ်ကုသိုလ်တမျှကုသိုလ်တွေထဲမှာဒီခန္ဓာကိုငါဆွဲပြုတ်ပြီးသန္ဓရာကကင်းအောင်ကျင့်တဲ့အကျင့်ဟာအကြီးဆုံးကုသိုလ်အဲ့ဒါလေးငါရှင်တို့ဟိုရောက်ရင်ဖြေကြဇောကြီးဘုရားရှင်ကိုတော်မြတ်တာဝန်ပေးလိုက်လို့ရှင်သာရိပုတ္တရာကခုနပစ္စာဘူမအယကြွမယ်တန်ဃာတော်မြတ်ကိုသွန်သင်တတဲ့အဲ့တော့တန်ဃာတော်မြတ်ရဲ့ဝန်းမြောက်ဝန်းသာနဲ့နာကြပြီတကလားခန္ဓာညာလှဲ့ပြီနာကြတာကိုပါညာလဲခန္ဓာညာလဲခန္ဓာညာလဲရောဒီခန္ဓာငါလို့ထင်ရင်အကုသို့လုပ်တယ်လုပ်တယ်ငါလို့မထင်ရင်အကုသို့အလုပ်တွေရှောင်ပြီးသားဖြစ်တယ်အကုသို့အလုပ်ကိုရှောင်ပြီးသားဖြစ်ရင်ဒါကုသို့တေချာပေါက်ပဲဒါပေမဲ့ဒီဝိပဿနာအလုပ်ကိုလုပ်တင်ပါတယ်ဆိုပြီးတော့တန်ဃာတော်များကသဘောမပေါက်ဘူးလားပေါက်ပါတယ်ခင်ဗျာတို့ကပေါက်ပြီးကြင့်ပြီးဟိုရက်ဒေသရောက်လို့ဟိုကမေးလို့ပြန်ဖြေဟိုကပုံကိုယ်တွေလည်းသဘောပေါက်ကြင့်ညာရင်ဖြင့်သာသနာတော်ထွန်းကားရမရောက်ဘူးလားပေါက်ပါတယ်ခင်ဗျာဒီလိုနဲ့ရှင်သာရိပုတ္တရာဟိုပစ္စာဘူမအယသူမကြွပေမဲ့ကြွမယ်ပုံကိုယ်များဘုရားရှင်ရဲ့ဝါဒသွန်သင်ပြီးတက္ကလာသာသနာပြုတော်မူတဲ့အဲတော့တက္ကရာကမတို့လည်းပဲဗုဒ္ဓဘာသာဝင်ဒီတပါးသောပုဂ္ဂိုလ်အနေဖြင့်တက္ကရာကမတို့အသင်းတို့ကိုယ်ွယ်တဲ့ဘုရားရှင်ကိုယ်တော်မြတ်ဓမ္မခန္ဓာပေါင်း8400ဟောတယ်အဲ့လောက်ကြည်ကြီးတော့ကျုပ်တို့လည်းမလိလာနိုင်ဘူးအဲတော့ကျုပ်တို့လိလာနိုင်အောင်ကျုပ်တို့နားလေသဘောပေါက်အောင်အတူချုံလေးပြောပါဆိုရင်ဘုရားဝါဒဟာဘာပေတဲ့ဝါဒဘာပဲတဲ့ဝါရဆန္ဒရာဘာပဲတဲ့ဝါရအဲဒါတော့ပြိဿသမုပ္ပန်နီးနဲ့ပြောရင်ဘာတတ်တဲ့ဝါရတဏာတတ်တဲ့ဝါရလေပုံဖြတ်ပုံဝောဟာရနဲ့ပြောရင်ပြိဿသမုပ္ပန်ဖြတ်တဲ့ဝါရရှင်းကြရဲ့လားရှင်းပါပြီဘယ်ပေါ်မှာတွေ့တဲ့စန္ဒရာကလဲလို့တဆင့်တက်မေးရင်ဘယ်နဲ့ပြောမလဲရွှေဘောမှာငွေဘောပါလို့ဒါကတော့ကန့်သက်ချက်နဲ့မပြောနဲ့နော်
နောက်ကတရားတော် cross question တွေကလိုက်လာတတ်တယ်ထောက်လုံးတွေကလာတတ်တယ်ဒါကြောင့်စန္ဒယာကဟာဘယ်ပေါ်မှာပယ်တဲ့စန္ဒယာကပယ်ရမလဲလို့မေးရင်ခန္ဓာ၅ပါးပေါ့ဘာပေါ်လို့လဲကပ်ပြီးမပြောနဲ့သမီးပေါ်လို့လဲကွက်ပြီးမပြောနဲ့ခန္ဓာဘယ်နှပါး၅ပါးခန္ဓာ၅ပါးဆိုတာမရှိဘူးလားရှိပါရဲ့ဗျာဟုတ်ပြန်ဒါပဲဒီခန္ဓာပေါ်မှာသာဏယာကမလာအောင်ဆိုရင်ဖြင့်ရှေဥစွာဘာရင်ဖြုတ်ရနောက်ဘောမှာဖြစ်ပြက်ရှုကြဒိဋ္ဌိဖြုတ်ပြီးဖြစ်ပြက်မရှုရင်လည်းသာဏယာကမသေးဘူးဖြစ်ပြက်ယူလိုက်တော့မှဟောပူတဲ့ရုပ်ကလေးဖြစ်ပြီးရင်ဘယ်နဲ့တော့တတိုတဇမှာမကြံကြားတဲ့ရုပ်ကလေးဒကာဒကာမသောတဝိညာဉ်ကလေးဖြစ်ပြီးရင်ဘယ်နဲ့တော့တတိုတဇမှာဘာမှမကြံတာကြီးပေါ်မှာသာဏယာကနဲ့တွယ်လို့ဘယ်နဲ့တော့ရသည်သလားတွယ်စရာကိုဘယ်နဲ့တော့မရှိအောင်ကိုပဲပြက်ပြက်သွားတာအားလုံးသဘောပေါက်ရဲ့လားဆိုတော့ဒကာတော်သာဒီခန္ဓာပေါ်မှာသာဏယာကမလာခြင်းဒိဋ္ဌိဖြုတ်ပြီးဖြစ်ပြက်ရှုတဲ့အလုပ်လုပ်ရမယ်ဒါဒီခန္ဓာပေါ်မှာသာဏယာကလာရင်ဘာအပြစ်တွေရှိလို့တလဲလို့မေးဖို့ကမလိုဘူးလားအာဒုက္ခမျိုးစုံနဲ့တွေ့မဲ့သားမှတ်ကြပါတယ်တော့ဘုရားဆုံးနေပြန်ပါဗျာအလုံးမဟုတ်ဘူးလားဟုတ်သလားဟုတ်ပါရဲ့ဗျာသူ့အာကိုရမလားလို့ခန္ဓာ၅ပါးသူ့အာကိုရသူဆိုတာခန္ဓာ၅ပါးပဲသူဆိုတာပါတယ်တော့ဘုရားဟုတ်ပါဗျာသူ့အာကိုရမလားလို့စန္ဒယာကကလေးဖြစ်လိုက်ပါတယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာအခုတော့သူ့ဝင်ကိုထမ်းနေရတယ်ဘာတော့ဘုန်းကြီးပြောတိုင်းလိုက်ပြန်ပြောနေမှန်သလားမမှန်သလားစဉ်းစားမှန်ပါတယ်ခင်ဗျအရင်တော့ကိုအင်းကြီးကိုလျှော်တော့ဘယ်နဲ့ထဲလျှော်ရအခုကြတော့ဟုတ်ရလားခလေးအင်းကြီးတွေပဲသွားထားမှာတော့နည်းနည်းလားများကြီးလားဒုက္ခတွေနည်းနည်းလားများကြီးလားများကြီးပါခင်ဗျအေးတဂါရကမောသာဏယာကဖြစ်ပြီဆိုရင်ဒုက္ခမျိုးစုံလာတော့တာပဲလို့မှတ်တော့ဒီသာဏယာကကိုဖယ်သတ်လိုက်ရင်ဘလောက်အကျိုးများမလဲလို့မေးဖို့မလိုဘူးလားမှန်ပါဗျာလူတို့ရှင်းပြောတော့ဒုက္ခအလုံးပါဖြစ်တော့ငြိမ့်နေဟေ့ဒုက္ခအလုံးပဲနဲ့တော့မှန်ပါဗျာဘုရားရှင်ကိုတော်မြတ်ကအကုသိုလ်တွေကိုမကဲ့ရဲ့ဘူးလားမှန်ပါဗျာဒီခန္ဓာပေါ်သာဏယာကဖြစ်တာကိုလည်းပဲနဲ့တော့ကဲ့ရဲ့တယ်ဒါကြောင့်ဒီခန္ဓာပေါ်မှာသာဏယာကဖြစ်တဲ့ပုဂ္ဂိုလ်ဟာအကြီးဆုံးအကုသိုလ်တွေလုပ်နေတာဘာအကုသိုလ်အကြီးဆုံးအကုသိုလ်အကြီးဆုံးအကုသိုလ်တွေလုပ်နေတာတစ်ချိန်တလေလုပ်တာလားစက္ကန့်တိုင်းစက္ကန့်တိုင်းလားစက္ကန့်တိုင်းစက္ကန့်တိုင်းပါဟောဒါပြန်ဒီအကုသိုလ်တော်တော်များများစုမိလောက်ပြီနော်အကုသိုလ်တော်တော်များများဘာဖြစ်မှာတော့စုမိလောက်ပြီမရှိမင်းစုနေတာပဲအဲ့ဒါတပည့်တော်တို့ကဖရာတနေ့တနာကြီးအာစိန်နှကန်းလုပ်ပါတယ်ဖရာဒီနေ့တနာကြီးပါတယ်တော့ညာနဲ့23နာရီကဘာအာစိန်နှကန်းကြအောင်လို့ကြအောင်အကုသိုလ်အာစိန်နှကံဖြစ်ကုန်ပြီရှင်းကြရလားတခါတခါမှတဏှာဤကုသိုလ်အာစိန်နှကံပဲပြောတယ်23နာရီအကုသိုလ်အာစိန်နှကံတော့မပြောဘူးဖြစ်နေတယ်သဘောပေါက်ရလားအဲ့တော့တခါတခါမှတို့နေ့နေ့ညညမျိုးလုံးမိတ်အိတ်တဲ့အချိန်ကလွဲကျန်နာရှုပြီးအောင်ဘယ်နဲ့တုန်းရှင်းပါပါရှင်မြတ်သမာဓိအကျဲ့ကျင်းရင်နှလုံးသွင်းတဲ့နေ့သင်ပြီနော်တခါရှင်များရဲ့အလုတ်ခွင်နဲ့သွားနေပြောဆိုနေရတာဘယ်သမားရိဖမ်းလို့ရမလဲဘယ်လိုလုပ်ဖြစ်ပြမြင်မှာလဲအေးဖြစ်ပြမမြင်ရင်ဘာနဲ့နေနှလုံးသွင်းမှန်နဲ့နေဘာမှန်နဲ့နေတပည့်တော်အချိန်မှမရအချိန်မရရင်ဘာနဲ့နေဘာမှန်နဲ့နေတပည့်တော်ဟာယုံသွားနေရမအားဘူးဗျာသမအားရင်ဘာနဲ့နေအချိန်လေးရလိုက်တော့မှဖြစ်ပြရှုအချိန်ရတော့မှပါတော့အချိန်ရတော့မှတကားတော့မျိုးလုံးလေးမဲ့ပြီးသမာဓိလေးဖမ်းပြီးဖြစ်ပြတယ်မြင်အောင်ပဲနဲ့တော့ရှုအဲ့လိုအချိန်မရဘူးမျိုးလုံးဖွင့်ပြီးဟိုလှုပ်လှုပ်ဒီလှုပ်လှုပ်တိုင်းတာဝန်တွေဝတ္တရားတွေရွတ်ဆောင်နေရတယ်ဗျာပြာရကိုခတ်လို့ဒီလိုဆိုရင်ဘာနဲ့နေအေးဟိုခွေ့ရောက်ရင်ဟိုတက်နဲ့လော်ကြဒီခွေ့ရောက်ရင်ဘာတဲ့တော့အားလုံးသဘောပေါက်ရလားအနီလိုင်းကြီးပဲလဲမစင်းနဲ့လေအပြာလိုင်းကြီးပဲလဲဘယ်နဲ့တော့သဘောပေါက်လားမသိဘူး
ဟိုလိုင်းပြောင်းနေတဲ့အချိန်ညာဘယ်နဲ့တော့ပြောင်းမော်တကယ်ကနီလိုင်းကြီးပဲစီရင်ကိုရောက်ချင်တဲ့နေရာရောက်ချင်မှရောက်မှာပေါ့ဟိုနေရာလေးစင်ပြီးအပြာလိုင်းလေးလည်းဘယ်နဲ့တော့စီးသိရင်စီးပေါ့တကယ်ကမယထာတော့စီးတတ်တယ်တရားတော့အာမထုတ်တတ်ဘူးအဲ့တော့အများတန်းကြီးပဲဖြစ်ဖြစ်ချူတော့မနိုင်ရင်နှလုံးသွင်းမှန်လေးနဲ့နေသိတဲ့အချိန်ဘယ်နဲ့တော့နေကဲအားလုံးသဘောပေါက်ရဲ့လားအဲ့လိုလေးနဲ့ကြိုးစားပြီးရှုဖို့မလိုဘူးလားအဲ့တော့ဝိပဿနာလုပ်နေတာဟာအကြီးဆုံးကုသိုလ်ပဲလို့မှတ်ပြီးတော့ဝိပဿနာလုပ်နေရပါတော့အကြီးဆုံးကုသိုလ်ပါဗျာငွေရောကုန်သလားကုန်ပါဗျာညာလုပ်ကိုဗျာညာလုပ်ဆိုငွေမကုန်ဘူးလေအဲ့တော့ဒီအလုပ်ကလေးလုပ်ပြအောင်ဘယ်နဲ့တော့လုပ်ဆိုပြီးရှင်သာရိပုတ္တရာကပစ္စဘူမအယကြွမယ်ယဟန်တော်များကိုတွန်းတင်တည်းအဲ့တော့ဒကာဒကာမတို့အကြီးဆုံးကုသိုလ်ဖြစ်အောင်လို့ကိုယ်ခန္ဓာကိုညံတင်ကြည့်လိုက်တော့စိတ်ဘယ်နှမျိုးချောင်မျိုးပြောလဲမှန်တာပဲနှမျိုးပြောလဲမှန်တာပဲ12မျိုးပြောလဲမှန်တာပဲ12မျိုးပြောလဲမှန်တာပဲ13မျိုးပြောလဲ14မျိုးပြောလဲမဟုတ်ဘူးရည်စရာပြောတာမဟုတ်အဲ့ဒါဆရာတော်ဘုရားကြီးသွန်သင်တဲ့စိတ်ဓာတ်ဥပဒနာနှီးခွဲတွေကိုသင်နေတာအဲခုနပြောတဲ့ချောင်နှမျိုးတွေချောင်မျိုးတွေနော်အဲ12မျိုးတွေ12မျိုးတွေ13မျိုးတွေ14မျိုးတွေဆရာတော်ဘုရားကြီးစိတ်ဓာတ်ဥပဒနာသင်တဲ့မူခွဲတွေကိုပြောတာညာနုတဲ့ပုံကိုမြကြဥပမာ73နီးနဲ့သင်တယ်အာမောဟခေါ်တဲ့ရှုတဲ့မှတ်ညာကိုရှုတဲ့မှတ်ရှုတဲ့မှတ်တဲ့ဘက်ကထားဆရာတော်တို့သင်တယ်ညာရင်တဲ့ပုံကိုကြအဲ့ဒီအာမောဟပင်လျင်အရှုခံနဲ့ထက်လိုက်တော့စိတ်ဘယ်နှမျိုး14မျိုးဖြစ်သွားရောဒါညာရင်တဲ့ပုံကိုကြသင်တယ်အဲ့တော့ဘယ်လိုပဲရှုနေရှုနေ14မျိုးရှုရှု2မျိုးရှုရှုရှုခြင်းရာရှုဖြစ်ပြီးရင်ဖြစ်ပါပါဖြစ်ပြကဘာသစ္စာရှုရှုမှတ်နေတဲ့ညာလေးကဒီလောက်ပြည့်ရင်လိုချင်သေးလားမလိုချင်လို့သေသွားတဲ့တဏှာကသမုဒိယသစ္စာသမုဒိယသစ္စာချုပ်ရင်အကွယ်လေးပြိနောက်ခန္ဓာရသေးသလားနောက်ခန္ဓာမရတော့ဩနာတိမလွတ်ဘူးလားဩနာတိလွတ်တဲ့နေရာကဒါပြင်သစ္စာလေးချက်တစ်ပြိုင်တည်းပါတဲ့အလုတ်ဖြစ်သောကြောင့်မနေမနာမိဖို့သောယောက်ျားကဲ့သို့အချိန်မဆိုင်ကြိုးစားကြစေကုန်သတည်း Thank you.